အားလုံးပဲမင်္ဂလာပါဒီကနေ့ဖီးယားတစ်ခင်ဖန်ဆင်းထားတဲ့နေရတီလေးအတွက် ဖျားရှင်နာမတော့ရှင်ဥစွာချင်းမွန်ပါတယ်။ဘုရားတိက္ခင့်ရဲ့ကျေးဇူးတော်ကြောင့်ညီရဲ့စင်တိုင်းပူဆောင်ကယနေ့ထိဂျမ်းမာချင်းခွင့်ပေးပြီးတော့မှနှုတ်ကပတ်တော်ကိုရခုလိုယံလေဝင်မြဖို့ရန်ကြွပ်ပြင်ဆင်ပေးတယ်။ဂျမ်းမာချင်းပေးတဲ့ဘုရားတိက္ခင့်နာမတော့ချင်းမန်တလို့ညီရဲ့စင်တိုင်းပဲဆာအဖျင်းတော်၎င်းဗီဒီယိုအဖျင်းတော်၎င်းပို့တဲ့အခါမှာအာမင်လို့ထုကြတဲ့ယုံကြည်သူအယောက်စီတိုင်းနဲ့ကြည်စုသူအယောက်စီတိုင်းပေါ်မှာ ပြာတိခင်ရဲ့ငြိမ့်တဲ့ချင်းကြမ်းမာချင်းကောင်းကြည့်မင်္ဂလာအသေးတဲ့ယောက်ပါစေလို့ဩဆာနှုတ်ဆက်လိုပါတယ် အလုံးတတိယရတယ်နော်ကျမတို့တပတ်လောက်နားပြီးသွားပြီဒီတပတ်တော့တွင်တယ်။နေမကောင်းတော့သူများအတွက်အချင်းယူပြီးမှဆူတောင်းပေးတယ်။တချို့တော့သူလဲကျမ်းမာချင်းရပြီးတချို့တော့သူလဲတက်တာတယ်တချို့တော့သူလဲမကျမ်းမာသေးဘူးနေမကောင်းသေးတော့သူများပေါ်မှာလည်းပဲပြားတိခင်ရဲ့ကျမ်းမာချင်းအလင်းအမြန်တက်ရောက်ပါစေတက်တာတော့သူများလည်းအလင်းအမြန်ကျမ်းမာပုံမှန်ဖြစ်ပါစေလို့ဝမ်းနေတော့သူများလည်းပြား ခင်ရဲ့ဤတင်ခြင်းအတိတ်တစ်ပံတရားပါစေလို့ဆိုပြီးမှဆက်လက်ပြီးမိတာဖို့ဆူတောင်းပေးနေပါတယ်အကျွန်တော်ဒီပတ် theme မှာပြန်လှည့်ပြီးမှဝေငှဖို့ရန်အတွက်ပြင်ဆင်ထားတာကတော့ လန်းညွန့်ဆိုတဲ့အကြောင်းရင်းပေါ့နော်ဝင်ငှချင်းပါတယ်လန်းညွန့်ဆိုတဲ့အခါမှာလောကအတ္တတာမှာဘဝရဲ့အတ္တတာမှာလန်းညွန့်ဒီအများကြီးရှိတယ်ဈေးပွားရေလန်းညွန့်ပညာရေလန်းညွန့်ဇမ္မာရေလန်းညွန့်အခုတလို့ဆိုရင်အထူးသဖြင့်ဇမ္မာရေအတွက်အရေးကြီးတယ်လန်းညွန့်ဒီအများကြီးရှိတယ်စနေနေ့ရလည်းဒေသနာဝင်ငှပြီးသွားပြီပေါ့နော်ဆိုတော့ဒီတလို့ထဲမှာကျွန်တော်ဒီတရက်နဲ့ရလန်းညွန့်ဆိုတဲ့ အချောင်းကိုကျွန်တော်ဝင်ငှပြီတော့မှဆွေးနွေးသွားမှာဖြစ်ပါတယ်ဒီနေ့ကဘာလန်းညွံအချောင်းဝင်ငှလို့လဲဆိုတော့မိတ်ဆွေနဲ့ကျွန်တော်ရဲ့အသက်တာမှာတကယ်အရေးကြီးဆုံးတော့လန်းညွံဖြစ်ပါတယ်ဒီလန်းညွံကဘယ်လောက်ကြီးအရေးကြီးလဲဆိုတော့ထာဝရအတွက်လန်းညွံဖြစ်ပါတယ်ဟာလေလုယယခုဘဝနှောင်းဘဝအတွက်ထာဝရအတွက်စိတ်ချတည်ကြတဲ့လန်းညွံဖြစ်ပါတယ် တဲ့တေချာတဲ့လမ်းညွန်ဖြစ်တဲ့ဆက်ပြီးထ่မှ ामी ပြောလိုပါတယ်ဆိုတော့ဒီနေ့အတွက်ကျမတို့နှုတ်မွေးရမယ်ရွတ်ဆိုရမယ်စင်ကျင်ရမယ် do we got for today shimate green jan kanji konne akange 73နဲ့74ဖတ်ရအောင် shimate green jan kanji konne akange 73နဲ့74ဂျင်းတော်တကားကိုဝင့်ကြလော เสียศีลจีนတို့ရောက်တော်လာနဲ့တကားဒီเจဝွန်တီဖြစ်၍ဝင်တော်သူတို့ဒီများကြ၏အသက်ရှင်ခြင်းတို့ရောက်တော်လာနဲ့တကားဒီအလွန်ခြင်းမြောင်းဒီဖြစ်၍တွေ့ဝင်တော်သူတို့ဒီနေကြ၏ဆိုတော့ဒီနေ့ကျွန်တော်ဖတ်သွားတဲ့နှုတ်ကပတ်တော်အပြင်ဘာကိုတွေ့ရလဲဆိုတော့လမ်းနဲ့လားနဲ့တကဝະนครပေါ့နော်เจတော် တကဝါနဲ့ဂျင်းတော်တကဝါကျေတော်လနဲ့ဂျင်းတော်လကျွန်တော်တို့တွေ့ရပါတယ်ဆိုတော့သာဝရအတွက်ကျွန်တော်တို့ကိုလမ်းညွန်ပေးတဲ့ဒီလမ်းညွန်ကသိအရေးကြီးတယ်အခုလောကမျိုးမှာညနေတွေ့မနေ့ပြန်ပြောင်းအခုတွေ့ခဏနေပြောင်းလူရဲ့အတ္တဟာ အခိုးငွေလိုဖြစ်တယ်တဲ့ဒေတနာကျန်းကမြက်ပင်ကဲ့သို့လည်းဖြစ်တယ်တဲ့အားကြောင့်ကျမတို့ထာဝရအတွက်လန်းညွန့်တဲ့ဟာ โอ้ဒီချိန်မှာအရေးကြီးတဲ့အရာလက်တလုံးမှာအရေးကြီးတဲ့အရာမပြောဘဲနဲ့ဟိုးအဝေးကြီး vartheta တို့လာညွန်ပါဖိလို့ဝေင့်တယ်လို့ဆိုကောင်းဆိုလိမ့်မယ်မြမဆိုရိုးစကားရှိပါတဲ့ဘွေးတော်လည်းမဆန့်ခင်ဆန့်တော်လည်းမကွေးခင်မှာတည်တည်တိချိုက်တဲ့အရာစိတ်ချရမယ့်အရာဂျိုတင်ပြင်စင်မှုလိုအပ်ပါတယ်အာမင်အဲ့ဒါကြောင့်ဒီနေ့အာ အရေးကြီးဆုံးဖြစ်တဲ့타와라အတွက်လာညွန်းအကြောင်းပြောချင်တာဖြစ်ပါတယ်လို့မင်းပြန်တဲ့ဘက်ခာကျမတို့ခရီးအားဖြင့်အချင်းပြင်းစင်ပေးတယ်ဘုရားကောင်းချီးပေးတယ်ဆိုရင်ဆက်ပြီးဝေငါဖို့ရန်အတွက်ပညာရေးလာညွန်းစံမာရေးလာညွန်းစီးပွားရေးလာညွန်းလည်းဝေငါမှာဖြစ်တယ်အာမင်ဒီနေ့က타와라အတွက်လာညွန်းအဲ့ဒီ타와라အတွက်လာညွန်းကဘာလဲဆိုတော့မိမိနဲ့ကျွန်တို့ကလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတယ်အဲ့ဒီလည်းမှာသူ့ရဲ့အကျိုးအကြောင်း ရှိလေအကျိ न, ုးအကြောင်းရှိတယ်လို့နောက်ဆက်တွဲပေါ့နော်ဘာဒီဖြစ်ပြပြီအဲ့ဒီလမ်းကိုသွားတယ်ဆိုရင်ဘာတွေ့ရပြီဘယ်လိုဖြစ်မယ်ဆိုတဲ့အရာရှိပါလေလောကမှာလမ်းညွန်အရေးကြီးပါတယ်လမ်းညွန်မရှိဘူးဆိုရင်လိုရာခရီးမရောက်ပါဘူး GPS ကားမောင်းနေစွင် GPS လိုအပ်ပါတယ်လိပ်စာလိုအပ်ပါတယ်လိပ်စာမရှိတဲ့အိမ်နော်ဂျိုးကျော်ပဲဖြစ်ပါတယ် နော်လိမ့်စာမရှိတဲ့နေရာညှိုးတွေဖြစ်တယ်လိမ့်စာရှိတဲ့အခါမှာအဲ့ဒီလိမ့်စာအတိုင်းဝဲယူလို့ဓားယူလို့ပြစ်စည်းကိုမာလိုက်ရယ်စုံကိုကိုတိုင်းသွားစရမလို့ကို့အိမ်မှာအဲ့ဒီလိမ့်စာအတိုင်းပုတ်ပေးတာဖြစ်တယ်ကိုသွားလို့တဲ့လမ်းအိမ်မိစွေရဲ့အိမ်မြို့ရွာလေးပဲအဲ့ဒီလမ်းညွန်တိုင်းသွားရတာဖြစ်တယ်မန္တလေးသွားခြင်းပြီးတော့မှလွှဲကောပဲကိုသွားတယ်ဆိုရင်မရောက်ဘူး နော်ရခိုင်ပြည်နယ်ကိုသွားချင်းပြီးတော့မှဘိတ်ဘက်ကိုလမ်းညွန်တိုင်းတောင်းမရောက်ဘူးအဲဒါကြောင့်လမ်းညွန်တဲ့အရေးကြီးပါတယ်။သာဝရအတွက်လမ်းညွန်နော်။နှခုစလုံးကသာဝရပဲ။တခုလည်းပဲသာဝရပဲ။ဒီဘက်လည်းသာဝရပဲ။နှခုစလုံးကသာဝရဖြစ်နေတယ်။ကြည့်ဟုတ်ပြီ။ပထမသာဝရကြီးရအောင်။ကျေတော်လံဖြစ်တယ်တဲ့။ အဲ့ဒီတကားဝလေးကျဲတယ်တဲ့ဝင်တဲ့လူတွေများတယ်တဲ့လွယ်ကိုတယ်ကျဲတယ်ဆိုကတေးကဂျင်းချင်းချက်ချက်မဟုတ်သွားရလာရအစဉ်ပြေတယ်ရုံးကန်ဆရာမလို့ဘူး freedom လွတ်လပ်စွာရွေးချယ်လွတ်လပ်စွာကြိုက်သလိုနေလို့ရတယ်ကျဲတော်လမ်းပြတဲ့ဒါဘီမိတ်လို့အဲ့ဒီကျဲတော်လမ်းအစုံပါเนาะပျက်စီးခြင်းရဲ့အစုံတကားဝလို့ပြောပါတယ်เนาะ ဆိုတော့အဲ့ဒီပြည့်စည်ခြင်းက <th> ဝရပြည့်စည်ခြင်းဖြစ်ပါတယ်ပြည့်စည်ခြင်းတို့တွားတဲ့လမ်းဖြစ်တယ်အဲ့ဒီလမ်းပိုင်ရှင်ကသာဓမာနရဲ့လမ်းဖြစ်ပါတယ်ဆိုတော့တည်ခြင်းလမ်းပြည့်စည်ခြင်းလမ်းကဲနောက်တစ်လမ်း <th> ဝရကြည့်အောင်အဲ့ဒီ <th> ဝရလမ်းကဘာလဲဆိုအသက်ရှင်ခြင်းတို့ရောက်တော့တကားဒီအလွန်ခြင်းတွေဖြစ်၍ဝင်လို့တော့သူねえတယ် จีนတယ်ဆိုတော့မလွတ်လပ်ဘူးယုံခံရတဲ့နာကျင်ရတဲ့ငိုကြွေးရတဲ့ငိုလဲပဲချီးမွမ်းရတဲ့နာကျင်လဲပဲစွတောင်းရတဲ့เนาะဆိုတော့အာဘယ်လိုပြောမလဲจีนတယ်ဆိုကြရခက်ခဲကြမ်းတားနေလံစူးခင်းတဲ့လံကြောက်ကြမ်းလံจิตဒါဗီမဲ့လို့အဲဒီအဆုံမှာကအသက်ရှင်ခြင်းလို့ပြောပါတယ်ဟာလေလုယား เอรีลันกาอติเชนจินลันจินโตลันเอรีลันปัญชินกาเยชูคฤตတော်ဖြစ်ပါလေအစုံးမှာทาวระတဲ့ဒီဘက်ကပြည့်စည်ခြင်းဆိုတော့ကျွန်တော်တို့베니아베လန်းကိုရွေးမလဲ။နောက်ခုစလုံးทาวระပဲဒီဘက်ကทาวระတဲ့ဒီဘက်ကทาวระပြည့်စည်ခြင်းငရဲ့မီအိုင်အားကြောင့်ဒီနေ့ພ ья သိခင်ကလူသားအလုံးကိုရွေးချယ်ခွင့်ပေးတယ် freedom ပေးတယ်အရွေးမမှပါဘူး ထာဝရတဲ့ပြင်ဆင်ထားတဲ့လမ်းညွန်ကိုဘယ်လန်းလိုက်မလဲကျွန်တော်ဒီနေ့ဒီလမ်းကိုခင်းကျင်ထားတယ်။ဦးစွာကျွန်တော်တို့အယောက်စီတိုင်းအတွက်အရေးကြီးတဲ့ထာဝရအတွက်လမ်းညွန်ရွေးတတ်ဖို့ထာဝရအသက်ကိုပေးတဲ့ထာဝရအသက်လမ်းကိုရွေးကြရသေးဆိုရင်ထာဝရအသက်ရသွားမှာဖြစ်တယ်ဒီခြေတော်လမ်းဝင်းလို့တော်သူများတယ်ဆိုတဲ့ ကျေတဲ့လမ်းကိုရွေးတဲ့ဆိုရင်နောက်ဆုံးမှဖြစ်စည်းချင်းပြည့်စည်းချင်းတည်ချင်းငရဲ့ <th> ဝရမီးအိုင်ချေရောက်မဲ့လမ်းဖြစ်တယ်ဆိုတာကိုဒီနေလမ်းညွန့်ဆိုတဲ့ <th> ဝရလမ်းညွန့်မိ쇠နဲ့ကျွန်တော်ရွေးချယ်တတ်ဘူးကျွန်မဆိုစိတ်ချမှုရပြီ <th> ဝရလမ်းဒီချင်းမြောင်းတော်လမ်းလိုက်ရတယ်ခဲရင်တယ်ခဲခဲတယ် ကျန်တဲ့လူရရနာကျင်ရသို့တော့အသက်ပြန်ရှင်စေတယ်အသက်ရှိစေတယ်အရတာရှိတယ်ဒိတ်ပဲရှိတယ်နေ့ရတိုင်းပြင်းစရာမရှိဘူးသူအသက်ဆက်ပေးတယ် hallelujah အကြောင်းဒီနေ့မိဆွေကျွန်ုပ်ရွေးချယ်တဲ့လန်ထော်ရလန်ဖြစ်ပါစေအသက်ရှင်တော်လန်ဖြစ်ပါစေလို့ဒီနေ့လန်ညွဆိုတဲ့အရာခဲမှာထော်ရလန်ညွ ကိုယ်ဝေမျှခြင်းနဲ့မိဆိုင်နဲ့ကျွန်တော်ရွေးချယ်ပြီးသားဒီအတွက်ジーဆုတော်ချင်းမှရတယ်လို့မတေချာသေးတဲ့သူတွေမရွေးချယ်သေးတဲ့သူတွေအတွက်ဒီနည်းအသက်ရှင်ခြင်းလမ်းကိုရွေးချယ်ရအောင်ဆိုပြီးမှဒီနုကပတ်တော်အပြင်တိုက်တွန်းလိုပါတယ်အယောက်စည်းတိုင်းဖျားသိခင်ကောင်းချီးပေးပြီးတော့မှအသက်ရှင်ခြင်းနဲ့နေ့ရတိုင်းနေ့ရတိုင်းကောင်းသောနေ့ရတိလေးများပိုင်ဆိုင်နိုင်ကြပါစေလို့နှိုးမှလိုပါတယ်